ုခရစ်တော်ဖေဟာတိဘက်ပြည်မှာဖုန်ချီဝုခဲ့သလားဆိုတာနဲ့ပတ်သက်ပြီးအနေငယ်ရှင်းပြခြင်းပါတယ်။တခင်ယေရှုခရစ်တော်ကအသက်၁၂နှစ်ကနေအသက်၃၀ကျော်ပျောက်သွားတယ်။အဲ့ဒီကာလတွေမှာတိဘက်ပြည်မှာဖုန်ချီဝုပြီးတော့ဗုဒ္ဓရဲ့တပည့်ခံယူခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေအားလုံးကြားမှုမယ်လို့ထင်ပါတယ်။ဒါနဲ့ပတ်သက်ပြီးဒီနေ့မှာကျွန်တော်အပိုင်း၃ပိုင်းရှင်းသွားမယ်။ကျမ်းစာကိုသူတို့မေးခွန်းထုတ်ထားတာဖြစ်တဲ့အတွက်ကျမ်းစာနဲ့ပြောမယ်။နောက်တမိုင်းကြောင်းအရာနော် background ကိုကျွန်တော်ပြောမယ်နောက်ပြီးတော့နော်ဗုဒ္ဓရဲ့ doctrine နဲ့သခင်ယေရှုရဲ့ doctrine ကွာဟမှုလေးကျွန်တော်ထောက်ပြမယ်နော်ဒီ၃ပိုင်းနဲ့ကျွန်တော်ပြောမယ်ဆိုရဲဆွဆွဲချက်တွေကဘယ်အနေစလဲဆိုတော့ရှင်ဥက္ကဋ္ဌရှင်ဥက္ကဋ္ဌကနေပြီးတော့သူစတင်ရေးသားခဲ့တာဖြစ်တယ်နောက်တောင်တွင်းကိုကိုကြီးတို့နော်ရှင်ဥက္ကဋ္ဌတို့သူတို့အဖွဲ့တွေကအဲ့ဒီဒီခရစ်ယာန်ဘာသာကိုအမြဲတမ်းတိုက်ခိုက်တဲ့သူတွေဖြစ်တယ်နောက်ကြောက်တွင်အရေးတော်ပုံတို့ဘာလို့ကြားဖို့မှာပါအဲ့ဒါရှင်ဥက္ကဋ္ဌကနေစဉ်းသက်လာတဲ့အရာတွေဖြစ်တယ်ဒါမဲ့နောက်ပိုင်းမှာနိုင်ငံတော်အစိုးရအဲ့ဒီစာအုပ်တွေကိုဘန်းလုပ်ထားတယ်ပိတ်ပင်ထားတယ်ဘာကြောင့်လဲဆိုတော့ဘာသာရေးအဓိကယုံတွေဖြစ်လာနိုင်တယ်ဒါခရစ်ယာန်ဘာသာနဲ့နော်ဗုဒ္ဓဘာသာကြားမှာပြဿနာတွေဖြစ်လာနိုင်တယ်ဆိုပြီးတော့အဲ့ဒီစာအုပ်တွေကိုရေးသားထုတ်ဝင်ခွင့်ဖြန့်ချိခွင့်တွေကိုပိတ်ပင်လိုက်တယ်ဒါမဲ့ဒီဖက်21ရာစုဒီအင်တာနက်ခေတ်ရောက်လာတဲ့အခါမှာတကြော့ပြန်ဒီမေခွန်းလေးတွေကလိုင်းပေါ်မှာစူးစူးငယ်ငယ်ပြန်ဖြစ်လာတဲ့အတွက်ကျွန်တော်တို့ရှင်းပြခြင်းနဲ့သခင်ယေရှုခရစ်တော်ဆက်နှစ်နှစ်မှာเนาะပေါ်တယ်နောက်ဆက်အသက်30ကျော်မှနောက်တစ်ချိန်ပြန်ပေါ်လာတယ်လို့ပြောကြတယ်โอเคဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းလင်းခြင်းနဲ့သခင်ယေရှုခရစ်တော်အကြောင်းကိုရေးသားထားတဲ့ဒီတမန်ကျမ်းစာသည်ထာဝရဘုရားဤတမန်ကျမ်းလို့ခေါ်ပါတယ်เนาะကျမ်းစာရဲ့ဆက်စပ်ချင်းမှာထာဝရဘုရားရဲ့တမန်ကျမ်းဆိုလိုချင်တာကဘုရားတရားနဲ့သက်ဆိုင်သောအရာကိုပဲမှတ်တမ်းတင်တယ်။စာရာတောက်တာနေရာထိုင်းတာအသေးစိတ်မှတ်တမ်းတင်တာမဟုတ်ဘဲနဲ့ဖျားနဲ့တက်ဆိုင်တဲ့အရာမှတ်တမ်းတင်တယ်။ဆိုတော့သခင်ယေရှုခရစ်တော်မွေးဖွားခြင်းအပြုကငယ်ဝန်းကနေနော်ပဋိတ္တရေဆွဲလာတဲ့ဖျားကလူဇာတိခံပြီးတော့တဘာဝလုံးမွေးဖွားခြင်းကိုမှတ်တမ်းတင်ထားတယ်။ဒါမွေးကင်းစမှာ။နောက်ပြီးတော့အဲ့ဒီကနေစပြီးတော့နော်၄နှစ်မှ၅နှစ်မှ၆နှစ်မှ၇နှစ်မှ၈နှစ်မှဘာတွေလုပ်ခဲ့လဲဆိုတော့လုံးဝမှတ်တမ်းမတင်ဘူး။ဒါမဲ့ဆက်နှစ်နှစ်မှဖြစ်ခဲ့တဲ့အဖြစ်အပျက်ကိုပြန်မှတ်တမ်းတင်တယ်။ဘာကြောင့်လဲဆိုတော့ဖျားတရားနဲ့ပြန်သက်ဆိုင်သွားတယ်။ယေရှုခရစ်တော်ကအဲ့ဒီချိန်မှာနော်ဂျေရုဆလင်မြို့မှာသူတို့ဖျားကြောင်တက်တဲ့ချိန်မှာသူ့မိဘနှစ်ပါးကခလေးကိုမေ့ချန်ခဲ့တယ်လူအုပ်ကြီးကြားထဲမှာပေါ့နော်။ခလေးကပျောက်သွားတယ်။ဆိုတော့မိဘနှစ်ပါးကစိတ်ပူပြီးတော့ပြန်လာရှာတဲ့အခါမှာဖျားကြောင်မှာတကယ့်ကျန်းစာဆရာတွေကျန်းပြုတ်ဆရာတွေအဲ့ဒီကျန်းပြုတ်ဆရာတွေနဲ့အပြိုင်သူကတရားဟောနေတာအဲ့ဒီချမ်ပီယံစီရီကိုအဲ၁၂နှစ်သားကလေးလေးကပြန်တရားဟောနေတာဖြစ်တယ်။ဒါနဲ့မိဘတွေကရမ်းစိတ်ပူတဲ့အခါမှာဒါရဲ့ရှာလိုက်ရတာသခင်ယေရှုခရစ်တော်ကဘာကြောင့်အဲ့လောက်စိတ်ပူတာလဲကျွန်တော်ဟာအဖရဲ့အိမ်မှာပဲရှိတယ်ပြောချင်တာတော့အဖခမီးတော်ရဲ့အိမ်တော်ဘိတ်မန်တော်မှာပဲကျွန်တော်ရှိတယ်လို့သူပြန်ဖြေတယ်။ဒါနဲ့မိဘနှစ်ပါးကသူ့ကိုသူ့ရဲ့နော်ဇာတိမြို့ဖြစ်တဲ့နာဇရက်မြို့ကိုပြန်ခေါ်သွားတယ်။သခင်ယေရှုခရစ်တော်ကိုနာဇရက်လူလို့ခေါ်ကြတယ်။တနည်းအားဖြင့်နာဇရက်မြို့သားလို့ခေါ်ကြတယ်။နာဇရက်မြို့မှာပဲအစင်နိုင်နေတယ်။ရှင်မသက်ခရစ်ဝင်အခန်းကြီး2အပိုက်ငယ်23မှာဒီလိုတိတိကျကျပြောထားတယ်။ခရစ်တော်ကိုနာဇရက်လူဟုခေါ်ကြလက်တန်းဟူသောပရောဖက်တို့၏နှုတ်ထွက်နှင့်အငြီးတဲ့နာဇရက်အမည်ရှိသောမြို့သို့ရောက်၍အမြဲနေလေ၏။အမြဲတမ်းအဲ့ဒီမှာနေတာခဏလေးနေပြီးတော့ဟိုးတိဘက်ပြည်ဖက်ထွက်သွားတယ်လို့မပေါ့အမြဲတမ်းအဲ့ဒီမြို့မှာနေတယ်အဲ့ဒါကြောင့်သခင်ယေရှုခရစ်တော်လူတွေကတွေ့တဲ့ခါမှာနာဇရက်မြို့သားသခင်ယေရှုနာဇရက်လူလို့ခေါ်တာအော်တိဘက်ပြည်ကနေလာတဲ့တိဘက်သားလို့မခေါ်ဘူးချစ်တော်ငင်ကိုမောင်နှမမြနာဇရက်လူလို့ခေါ်တယ်နာဇရက်မြို့သားလို့ခေါ်တယ်တောက်သိစေခြင်းနဲ့နောက်ပြီးတော့ရှမာကုခရစ်ဝင်အခန်းကြီး6အပိုက်ငယ်1မှာတော်တဲ့ကယေရှုခရစ်တော်တရားဟောတဲ့အခါမှာသူ့ရဲ့တရားတွေကအရင်အစစ်မြစ်နေ။အဲ့ချိန်မှာလူတွေကအံ့ဩကြတယ်။အံ့ဩပြီးတော့ဗာပြောလေဆိုတော့ထီလူပါတဲ့ငါတို့တီးတဲ့သူမလားတဲ့။နာဇရက်မြို့မှာအမြဲတမ်းနေပြီးတော့ဟိုလက်သမားရဲ့သားမလား။လက်သမားအလုံးလုံးနေတဲ့သူမလား။ဘာကြောင့်ဒီလူတွေတရားဟောနေတာလဲ။အရင်အံ့ဩကြတယ်တဲ့။ဒါဘာပြောချင်တာလဲဆိုသူ့မကြိုက်တဲ့သူတွေကထောင်။သူနာဇရက်မြို့မှာရှိချောင်းစန်းစာမှာတက်တက်ထူကြတာမာကု6မှာနော်ဂျူးတွေကဘလောက်ထိဒီဘာသာရေးနဲ့ပတ်သက်ပြီးတော့တင်းကျပ်လဲအယူသီးလဲဆိုရင်တခြားနေရာကနေဥပမာခုနပြောတဲ့တိဘက်ကနေဗုဒ္ဓစာပေတွေဗုဒ္ဓရဲ့နော် doctrine တွေဗုဒ္ဓရဲ့ဩဝါဒတွေသာသင်မယ်ဆိုရင်သူတို့လုံးဝမြုပ်ထဲအဝင်ခံမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ဂျူးလူမျိုးတွေကရောမ empire ရဲ့အောက်မှာရှိခဲ့တယ်ရောမ empire ကဘာသာအသစ်ထောင်တယ်အတင်းတော်ခုနှစ်ပါးကို
cenderung wengar. Erau nathau ni turu yati lagi. Bata atitau ni kama. Mui dah ini thumbiro. Yoma ikrip mingo kuku yari. Sisa islot subiro. Yoma ikrip mingci ya tetuar ni kama. Napaya pide. Yoma napaya subiro turu kuku yari. Di Yoma Empire, out my sheet and nine alo, time to beat up alo, and I'll go to meet you take go away. Dabby made Julia Loma Maya. Pelu Loglazer, or Yoma take the gown sound in it, Eddie Ju gown sound in it, he nine be all, but son a myai bed. Batua lace win, Janoruka, no dilu, oh, a radi, Elu Napayari Lama Pione, Janu, Beluma Lama, let them a canaibu, Janu, Gulem go go and I boo. Dia tua cakap supaya pasangan dia mian pilih juru ya, no kita sesat yang cantar eh, dikit malay lupa juru yang tojar eh cantar, ayang kita kalau lupa yang cantar eh kama yoma ruiko, no pasangan baby lo ngaru karo temiulo ngaru ya juru temiulo ngah, eri yoma rui ye napaya ku kuku enai mamu ku lale mah hojar eh, to lomba lete macam, so allow ti tinjat eh turu pilih eh, dah cakap. No, tiba pika ni dah. Yesus Kristus kata, "Takik lakir eh, suyen mo, bukta sape tu ini. Lomah tu rulah kah mamo. Takik Yesus Kristus nazaran mute tapian ni lu, tu rul mute tapian ni lu dah. Macai le tu rul ya tau, cengai biru nathang ni yara. Ini tu boh masih de. So, ada ka chance aye atau ta, yang sen doai no. Aku tamai atau ta aku piom eh, tu dia chance. Tamai atau ta mac cime suyen. Takkan Yesus Kristus tiba pima pungji wukere lu sesuai tongyale, jono lela cira kama tiba pika, edi kuneya lama Buddha tungkarare, Buddha bata di piana nabo, sero bayinya nama ka Song Song Tens Gampu lu kor, atan tuan nenek mai no kulu beba Song Tens Gampu ye bayinji ya letter kuneya suja ma kuneya suzwa edi kuneya. AD surat dek beka, takkan Yesus cua la binau ni bau kuna ya alumma, no? Takkan mana BC ni AD surat ni, BC surat before Christ, Kristo malake, AD surat Anno Domini, the years of the Lord. Aku jono lu kain ni AD natau nasale nasanga surat era, takkan Kristo ye, takkan tu era jom Krist ni, Krist takkan surat era. So eri AD kuna ya su, Krist ni kuna ya. Kritikerik kuneya cuma be tiba pima bauta bata sihirar. Eri matangkan bauta bata sura tiba pima mengku kue bubya. So eri tamai cawunin esinji mesuin le, no sih okataru cawunin kuku jiru lokele iaru kong longa. Kriyan bata ku no, tapi tata kriyan tu ya yongji cakup yai cua. Ke asal salo da, taku nale sejene. Biro tamai cawma dilusi de, juye tamai cawma ka. Atta tong se mapi be ingan ni tukun mishi. Bacang le suyin, mi ba gu yute swa piu ya me. Mi ba gu yute ya me, alu jui piu ya me. Be atta ti le suro, atta tong se ti. Piro nai kaun sa po re, kuye mi ba gu yute swa, alu jui piu ya me swa teru ma pa re. Era jom lu atta tong se matangki, ingan ni tukun mishi. Atta tong se ti ingma nebi, mi ba gu alu jui piu ya re. Bima atat tong se jama, no, bima tua kuen si de, no, teru tercha, teru hatru, ing tahun teku tisau kuen si de. Dah cakap lu Yesus Kristus ka, atat tong se jama muda saun apa de? Atat sana ni kan ikut apa yore? Atat sana ni ma big band oma tercha tu te yahoh tuare. Dame di nazar miu ku yau de kama, eri nazar miu wa ima ne mie dai ne de, no, letama alu ku tu lu de. Di, eri alok ne tu mibarui ko atau ku piu de, mibarui tu yute swa piu de, atat tong se pire kaca ma, jodam mib ma, beti zangkane mudah sambu. Ache ma, di si di ni cinc ya Yohan dare kurore melubah ne, tegero kurwa cunoh ni cinc paya ma re, bacau kurwa ni cinc kama le re. Ache ma Yesu apa piu de, alok song tu ati yaru ku cintin di piu, yaku akuin paya lo re. Takkan Yesus Kristus di loka masih dia pinjat tiaru, alam ku ngajin sangkai rapih deh. Miba ku yute so piuya me sura damahau ye pinjat tiar. Miba ku no atas tongse di alam cuy piuya me sura pinjat tiaru. Pinjat tiar si damya ku lay show pedoara. Takkan Yesus piade. Jenaru lupakan ni malay show nai nai ya alam ku takkan Yesus lay show pede. Era jantu ku belu kolej sura apian ne kinsin to tu tengen.
Logama shishitam ya pinyat te yariku, but a kuma machu paube ne nina. A pinne longwa ginsin do do dange pite. Dago, Nichensia Johan did. Elu ginsin ne dwa. Tu a poma. Genoru alung ya a pico. Tin light. At the erajo, iloga ya a pishitam ya go. Sau you doare, do dange pian pietuare. A pig gine do ya a poma. A pietu go. Tu a poma pong chatare. Nale on pio yamisu. Ye teaching, no? A tema, no, the song to cushion, ye tell me ya. Qua a lut tema, ma, ye retell ya. Tony la gombe, a pin ne gins in do do ye a poma. The low galung ye sheet them ya pico, din light up yet. The jam lu, the king ye shukritoa. Loga lu darry dwell. No, at that don't say my samudo sound, eh? The ya hore, the ya piade, the guru piade. Chima to namik le kanare, edit the cool le kanani piome, piro now so, at that bede. Titon chaku to load. Bota ye as you sa, tuntin chane, the king ye shook crito ye as you asa tuntin chatu, long amadu. The chape piopiame. Kisa got a me look or etu, no? A tantra my and quillo peva. Kisa got a me ga, tu ye tale te dware. No? Bota jangango, no te chale lare to reason, geno piome of tilame. Dane bota. See my dog gungi la down, eh? Jamaya talego, at the piancian, Jesu, you a low paper la, subiro, no mu, jui, biro, la down bane. A chama, mia boda, bam, ming ma tale, soro. No? Eh, kisa ye. Ain't die, ain't I, twachi la san. Matere, insura, shila. Ain't we along goochi light. Te chin de yasu rehai, machida, eh? Shilo la. Mishibabu, do dia te chintia gojone, ain dia te chintia jone, lacan liba, daha, mamie chinta yapide, think carat de yapide, mamie chinta boy, think carat de yaw edima, no, to piata be lida, damia boda ye, o wada. Hobby, the king ye shook crit do da. Edi mia boda ye, sanitu, tin jacket, so ye. To let lu liloma, damia ye shook crit or elu loma malobu, daujano shimpiame. Mate go nasalema. I'm you the being the outtailing. Luria one neighboring Uju Jarabo, than a Yeshu credo to Alungo. A pink cannot to a light. No? To a kind. Anything, my mute me go, or lacani kind sway bureau. Pian shiao low light. Paya the king Yeshu credoa, the yale hore, the gule piane. The goo piane sura. The goo sura yaga, the bawata loom out loma at the goo look on it. The king Yeshua dutia, the goo piane. Now, Pido, Johan, set it tema, Lazarus, red to Tabi, to a Kuma de Ramo, to a Tabira, lay a down shibi. Or to the Jubi, the Jules or General Rulum, you who me out him at the Juramo, Mishura Lemo, Juka Chama, Chow Gui with him, or Paytara, being Chow Dong in a Pian Paytara, and I drew yet in Jango. Dana Eritin Jain, the Guiu, Pimpido, the King Yashukred or Babio Lesu, Lazaru, Twak hair. Erichema, no, Lazaru, Lute Long Ya. Pian shin biro pian thwat la da phet. Da chaung takin yesu khrit do lout de a ya rwe ne. No? Buddha ye tun tin de a ya rwe ba ta khu ma ma sai mu, long wa ma tu ba. Taw na le sei chin de. Naw song takin khrit do a ai de chin de ya ne patai yin blu tun tin le so lo. Myat buddha ka lo aneisa de ya ma mye chin de ya tin khara de ya pya de. Da mai takin yesu khrit do a ro aneisa so de ya ro shi ba de. Dame eri a nesa ye de pema, nesa taura so shide, taura diao tu piare payapide, taura atene shine yao tu la piara pide, a nesa sureya, ago pulai, a nesa ye de pema, nesa taura shide, lao shin piame, a mingla, a banin, eri ali pulai, a mingla ye de pema, mingla so shide, a kutu, a banin, macomu, a kutuma, ao pulai, a kutu ye de pema, Kutu so shide. A lupe. A nexa sure mamie chin at the pema. Nexa taura sura shide. Te chin de yasure eri mamie chin tema be lanson na mobine. Te chin ya gantapasura shide. Te chin ya gantapa. Shimpian tam yoche. That's of the king Yeshu Kridoha. Loga ludari. Loga ludari lupiore kama. Chino a bawi.
video ji ne de tu a lo kriyan phit pase boudha ba da phit pase bahu tu ta ya chin lo la ji de islam dui phit pase hindu phit pase lu ta a lo puthu sin lu ta a lo apit ne makin nai ne puthu sin lu ta a lo twa takhi yesu christ do ha apit ya akha te chin ti yaung ga dai paw ma sat khe de yesu so de name ye adait be ku ka mimmi lu ro ko de lu ta rui ko apit ma ke chu me tu de yesu so de sa ka lo na lo de အဲ့ဒီနှလုံးရဲ့အဓိပ္ပာယ်ကလေးနဲ့တည်းမိမိလူတို့ကိုအပြစ်မှကယ်မဲ့သူဘယ်လိုကယ်တာလဲအဲ့ဒီအပြစ်တရားရဲ့အခတွေအားလုံးကိုကားတိုင်းပေါ်မှာသူဆက်သွားတယ်အသေးခံပေးတယ်အသွေးသွန်းလောင်းခြင်းမရှိရင်အပြစ်လွတ်ခြင်းမရှိနိုင်ဆိုသည့်အတိုင်းတင်းရဲ့အပြစ်တွေလွတ်စေဖို့လူမှာကာယကံအပြစ်ပြစ်မှားမိတဲ့အပြစ်ဆိုတာရှိတယ်ခမဝစီကံလို့ခေါ်တယ်လိုင်းတက်ပြီးတော့ဆဲလိုက်တာပဲအပြင်းမာလေတငယ်ချင်းတွေဆဲလိုက်တာပဲဝစီကနဲ့ပြစ်မှားတယ်ညစ်ညူးတယ်အဲ့ဒီပတ်စပ်အရသာခံပြီးတော့ဟိုပြောဒီပြောပြောတယ်ဝစီကတိတ်အပြစ်ကြီးတယ်နောက်ပူဆိုတာမနောကံစိတ်ထဲကနေညစ်ညူးဆိုတာနဲ့ပြစ်မှားတယ်အဲ့ဒီကာယကံဝစီကမနောကံဆိုတဲ့ကံသုံးအပါအဖြစ်ပြစ်မှားခဲ့တဲ့အပြစ်အလုံးကိုဘသူပဲဆက်ပေးလဲဆိုရင်တခင်ယေရှုခရစ်တော်တပါးဒီပဲဆက်ပေးတယ်ဘယ်လိုဆက်ပေးတာလဲအသွေးသွန်းလောင်ခြင်းအပြင်အပြစ်တရားကိုစေကျော်တန့်စင်ပေးတဲ့ဘုရားဖြစ်တယ်လူရဲလို့ဖြစ်လာရင်အပြစ်နဲ့ကင်းတဲ့သူဆိုတာမရှိပါဘူး။မွေးကလေးကနေအပြစ်ပါလာတယ်။အဲဒါကြောင့်မွေးကလေးကနေငိုယူပြီးမွေးတယ်။လက်တီးဆုပ်ပြီးမွေးတယ်။မချင်တဲ့ချင်းများဆိုတာနဲ့အပြစ်တရားကြီးနဲ့မွေးလာတယ်။အာဒံနဲ့အေဝါဆိုတဲ့အပြစ်သားနှစ်ယောက်ကနေဆင်းသက်လာတဲ့ကလေးထဲမှာသူတော်ကောင်းမပါတော့။အသားမဲတဲ့သူကပလီနှစ်ယောက်ကနေမွေးလာတဲ့ကလေးထဲမှာလူဖြူမပါနိုင်တယ်လို့ပဲ။အပြစ်သားဖြစ်တဲ့အာဒံနဲ့အေဝါကနေဆင်းသက်တဲ့ထဲမှာသူတော်စင်သူတော်ကောင်းဆိုမရှိဘူးအပြစ်သားတွေကြီးပဲဘယ်ကလေးကပြစ်သားလဲအမေအပိုက်ထဲနေထွက်လာကလေးကပြစ်သားဦးဝဲဆိုပြီးငိုးတယ်လက်သီးဆုပ်တယ်ငိုးယူချင်းဆိုတာအဲ့ဒါဒေါသတဲ့ဒါကြောင့်ဒေါသကြီးနဲ့မွေးလာတယ်နည်းနည်းအရွယ်ရောက်လာတဲ့အခါမှာလိန်ပြောပါလို့မိပါဘယ်သူမှမသိဘူးဒါပေမဲ့အော်တူလိန်တက်သွားတယ်အဲ့ဒါပြီးစားအပြည့်ငါသားရဲ့အချောင်းတက်ရင်လည်းခဲတံတွေခိုးလာပါနော်လို့ဘယ်သူမှမသိဘူးဒါပေမဲ့ပစ္စည်းလေးတွေခိုးတက်လာတယ်ခဲပြက်လေးတွေခိုးတက်လာတယ်ဘောပင်လေးတွေခဲတံလေးတွေခိုးတက်လာတယ်အပြစ်လုံနီးတင်နှန်းဆိုတော့လောကမှာမရှိတော့ညာလေလူရဲလို့ဖြစ်လာရင်အပြစ်ကအော်တိုအလိုအလျောက်လုံတက်တယ်ဘာကြောင့်လဲဗီဇပါနေလို့ခွေးရလဲသူ့ရဲ့ခွေးဗီဇအလျောက်ဟောင်းနေမှာပဲဘဲရလဲဘဲဗီဇအလျောက်ရေကူးမှာပဲကြက်ကလဲကြက်ဗီဇအလျောက်တွန်းနေမှာပဲချောင်းကလဲချောင်းဗီဇအလျောက်ကြွခုံပါပဲလူကလည်းအပြစ်ဗီဇပါလာတဲ့တော့အပြစ်တွေကိုနေရစင်နိုင်ကျူးလွန်မိတာမထူဆမှာဘူးကာယကံဝစီကံမနောကံနဲ့အပြစ်တွေကျူးလွန်နေအဲ့ဒီအပြစ်ကြောင့်နောက်ဆုံးပဲသွားရမယ်အပင်ငရဲပဲလမ်းဆုံးရမယ်ဒါပေမဲ့တည်င်းကောင်းတစ်ခုကအဲ့ဒီငရဲမှာလမ်းဆုံးသွားဖို့ဘုရားအလိုတော်မရှိဘူးအဲ့ဒီတည်ချင်းရဲ့တစ်ဖက်အသက်ရှင်ခြင်းထာဝရနိဗ္ဗာန်ဘုံထာဝရဒုက္ခချမ်းသာရှိတဲ့နေရာအဲ့ဒီနေရာရှိသေးတယ်အဲ့ဒီနေရာကိုရောက်ဖို့တလမ်းပဲရှိပါတယ်။သခင်ယေရှုခရစ်တော်ကပြောလဲဆိုငါဒီအသက်ရှင်ခြင်းအကြောင်းထမြောက်ခြင်းအကြောင်းဖြစ်တယ်။ငါကိုယုံကြည်တော်သူဒီတဲလွန်တော်လဲရှင်လိမ့်မည်။လူကတော့တဲမှာပဲ။ဒါမဲ့အဲ့ဒီတဲချင်းမှာလမ်းဆုံးသွားတာမို့တဲချင်းရဲ့ကန်းတစ်ဖက်ဆိုရှိသေးတယ်။ခန္ဓာကိုယ်တဲသွားပြီမဲ့ကိုယ့်ရဲ့ဝိညာဉ်ကတော့ဟိုးအပေါ်မှာသခင်ယေရှုခရစ်တော်နဲ့အတူထာဝရရှင်ရမှာ။အဲ့ဒါကြောင့်သခင်ယေရှုခရစ်တော်ရဲ့တရားကအသက်ရှင်ခြင်းတရားဖြစ်တယ်။တည်ခြင်းတရားဆိုတဲ့သင်္ခါရတရားမှာလမ်းဆုံးသွားတာမဟုတ်။ထာဝရအသက်တဲ့။အဲ့ဒါဘယ်လိုခေါ်လဲဆိုတော့ထာဝရအသက်။ထာဝရတရားအသက်ရှင်ခြင်းတရားထာဝရအသက်ကိုပြတာ။ခုနလိုမမြဲခြင်းတရားသင်္ခါရတရားမှာလမ်းဆုံးတာမဟုတ်ဘူးနော်။တခြားစီပါ။သခင်ယေရှုခရစ်တော်ကသင်ရဲ့နောင်တမလွန်ကိုအာမခံချက်ပေးနိုင်တယ်။အဲ့ဒီတည်ခြင်းရဲ့ကမ်းတစ်ဖက်ကိုပို့ဆောင်ပေးနိုင်တဲ့သူဒီသခင်ယေရှုခရစ်တော်တပါးဒီပဲဖြစ်တယ်။ချစ်တော်မိတ်ဆွေများအချိန်မနှောင့်ကြသေးပါဘူး။လူရဲလူဖြစ်လာတဲ့အခါမှာကျွန်တော်တို့ကအစ္စလာမ်အတိုင်းဝိုင်းမှာမိဘနှစ်ပါးအစ္စလာမ်ဖြစ်နေကိုကလူလျောက်အစ္စလာမ်ပဲအလာပဲအမှန်ဆုံးလို့သင်ထင်ကောင်းထင်လိုက်မယ်ထူးနီးလကောင်းမယ်ဟိန္ဒူကနေမွေးလာတဲ့သူကဟိန္ဒူပဲငါတို့ဟိန္ဒူမှအမှန်လို့ထင်မှာကိုမွေးလာတဲ့ဘာသာတရားကိုချင်းပြင်းလာတဲ့ဘာသာအမှန်လို့ပဲထင်နေမှာပဲဒါလူရဲ့သဘောတဘာပေါ့ဒါမဲ့တမန်တရားဆိုတဲ့အရာဘက်လိုက်လို့မရအောင်တော့ဟောတဲ့သူကလည်းဘက်လိုက်ပြီးဟောလို့မရတယ်လို့ခံယူတဲ့သင်ကလည်းတေချာဆုံးဖြတ်ပါတည့်ရနောင်တမလွန်အာမခံချက်ပေးနိုင်တဲ့ဖရာဘုသူလေလောကမှာဖရာအများကြီးရှိပေမဲ့တည့်ရနောင်တမလွန်ကိုအာမခံချက်ပေးနိုင်တာငါ့ကိုယုံကြည်တယ်ဆိုရင်ထာဝရအသက်ရတယ်တ
Di Yakubwa Tedole, Nantabuluma, Nane to Shinquiame, Paradituboma, Nane to Shiamelo, Ah Makancha Pere Payamutin Tripula. Ye Sugarwe, Meshiba, which is Tomisui. Te Chinya Gantapaku, Pusau, Penina. A penga yegani gate and bureau, Kaunkin, Tukabongo, Pu Nine Payadi, the Sude Beshibare, the Pari Beshibare, Kaunkin to Twaya, Landile, the Lambe Shibare, Aragaro, Jesus Pete. Yeshu Christo ha, Lanki Pete, Tamadia Pete, Adap Pete. Jesus is the way, the truth, and the life. Eri Christo Sure Ayaku, Mi Piumabe. Christo Sure Lanku de Shau Lamabe, Kaunkin, Tuka Chanta Bongo. Then Yoshi Nai Mapje, Sure Lego, Yoyene, no video map, and so we jump.